နိုင်ငံတော်၏တိုင်ပင်ခံပုဂ္ဂိုလ်ထောင်တော်အောင်ဆန်းစုကြည်နှင့်ပတ်သက်တဲ့ဆောင်ရွက်မှုများမှာအဂတိလိုက်စားမှုများရှိတာကြောင့်ဥပဒေနှင့်အညီလိုအပ်သလိုစုံစမ်းစစ်ဆေးအရေးနိုင်ငံတော်၏တိုင်ပင်ခံပုဂ္ဂိုလ်ထောင်ဆန်းစုကြည်နှင့် NLD အစိုးရဖွဲ့ဝင်၃ဦးထောင်စလားနှစ်ထိခြားခံရနိုင်တဲ့အဂတိလိုက်စားမှုတိုက်ဖျက်ရေးဥပဒေပုံမှာ59မြောက်ဆောင်63နဲ့ဆွန်လ9ရက်နေ့ကအမှုထပ်ဖွင့်လိုက်ကြောင်းစစ်ကောင်စီကကြေညာပါတယ်။ထောင်ဆန်းစုကြည်အပါဝင်နေပြည်တော်စီမံသားရဲ၏ကော်မတီဥက္ကဋ္ဌမြို့တော်ဝန်ဒေါက်တာမြို့အောင် ဒုတိယမြို့တော်ဝန်ဦးရဲမင်းဦးနေပြည်တော်စီမံသားရဲ၏ကော်မတီဝင်ဦးမင်းသူတို့ကိုနိုင်ငံရေးရာထူးရာယူထားစဉ်အတွင်အဂတိလိုက်စားမှုတိုက်ဖျက်ရေးကော်မရှင်စုံစမ်းစစ်ဆေးရေးအဖွဲ့ရဲ့တွေ့ရှိချက်ဆိုပြီးစစ်ကောင်စီကရည်ညွှန်းထားတဲ့ကိစ္စတွေမှာ NLD စစ်ကောင်စီကတော့ရုတ်တန့်ဖိုင်အစ်ဟုတ်မဟုတ်ငင်းကြမထုတ်ခဲ့ပေမဲ့ဒေါန်ဆန်းစုကြည်ကိုအဂရီမှုနဲ့တရားစွဲဆိုမယ်ဆိုပြီးအခုထုတ်ပြန်ကြမှာတော့ဦးဖြိုးမင်းသိန်းကိုအရေးယူမဲ့စီးရင်နဲ့ထက်သွင်းထားခြင်းမရှိပါဘူး။ဒေါန်ဆန်းစုကြည်စွဲဆိုခံရရတဲ့အမှုချက်ခုစလုံးကိုတရားလွှတ်တော်ရှင်းနေအဖွဲ့ခေါင်းဆောင်အဖြစ်လိုက်ပါဆောင်ရွက်နေတဲ့ဦးခင်မောင်စောကအခုအဂရီမှုနဲ
လဲတဲ့မှာတော့ပြောတော့တင်တယ်ပြန်ကြွားဟိုဖြစ်လိမ့်မယ်နော်ဟိုနှစ်မျိုးဖြစ်တယ်တစ်မျိုးကအစိုးရတတိပေါ့ညာအစိုးရတတိဆိုတာကသူကဟိုကလုတ်ပြီးတော့အပြစ်ရှိတယ်တရားခါထဲမှာပါတယ်သို့တော့သူ့ကို၆ချက်ပေးခိုင်းပြီးတရားသူရှေ့မှာဖြောင်းချက်ပေးခိုင်းပြီးတော့ရုံးရှေ့မှာအဲ့ဒီတိုင်ထွက်ပါမယ်ဆိုတဲ့ဂတိနဲ့သူကဟိုတတိဖြစ်ခဲ့တာရုံးရှေ့မှာအဲ့လိုမထွက်ရင်သူ့ကိုတရားခါထဲပြန်ထည့်ပလိုက်မှာအဲ့ဒါမျိုးပေါ့နော်အဲ့ဒါဟိုပေါ်ကောင်ဘာညွလို့ပေါ့ဗျာပေါ်ကောင်ပေါ့ညာအဲ့လိုလည်းဖြစ်နိုင်ပါတယ်ဒါအမှုတွဲကြည့်မှာအမှုတွဲပေါ်လာမှာအခုကရုံးမှာမတင်နိုင်ပဲအဲ့လိုဖြစ်နိုင်တယ်သို့မဟုတ်ရိုးရိုးအစိုးရတတိဖြစ်နေတယ်ရိုးရိုးရိုးလိုပြတတိစစ်ကောင်စီကဒေါန်ဆန်းစုကြည်ကိုဥပြုံးမင်းသိန်းလက်ငွေပေးခဲ့တယ်ဆိုတဲ့ကိစ္စအပြင်ဒေါန်ဆန်းစုကြည်ထူထောင်ထားတဲ့ဒေါကင်ဂျီဖောင်ဒေးရှင်းနဲ့လိုင်အောင်ဒေါ်စီမံကိန်းတို့ကြောင့်တိုင်းပြည်ဗန္ဒာငွေအတွက်နှင်နာမှုတွေရှိတယ်လို့လည်းစွပ်စွဲထားပါတယ်တရားလွတ်တော်ရှင်းနေဦးခင်မောင်စောကတော့ဒေါန်ဆန်းစုကြည်ပေါ်လက်ပေးလက်ယူမှုအချင်းမြတ်ချစားမှုနဲ့စစ်ကောင်စီရဲ့စွပ်စွဲမှုတွေဟာအချင်းမြင့်မရှိဘူးလို့ဆိုပါတယ်သူ့ရဲ့နှစ်ပေါင်း90ခန့်နိုင်ငံရေးအတွေ့အကြုံရဒေါန်ဆန်းစုကြည်ထက်ရိုသာဘီအဂရိကင်းနဲ့နိုင်ငံရေးခေါင်းဆောင်မတွေ့ခဲ့ဘူးလို့သူကပြောပါတယ်ပါတီဥက္ကဋ္ဌနဲ့ခေါင်းဆောင်ပိုင်းတာဝန်ရှိသူတွေကိုစစ်ကောင်စီကအာဂရိမှုနဲ့အမှုဖွင့်တဲ့ကိစ္စနဲ့ပတ်သက်လို့ဒီကနေ့ဇွန်လ10ရက်နေ့မွန်လယ်ပိုင်းအချိန်ထိ NLD တာဝန်ရှိသူတွေထံကနေမှတ်ချက်တစ်စုံတည်းရရှိခြင်းမရှိသေးပါဘူးခင်ဗျာ။